ရင်းရင်းဆွေးနွေးပွဲအတွက်ရန်ကုန်မြို့ကိုရောက်လာတဲ့ ABSDF ចောင်းသားတပ်မတော်ဟာမေလ20ရက်နေ့မှာမြန်မာအစိုးရကိုယ်စားလှယ်အဖွဲ့နဲ့တွေ့ဆုံခဲ့ပါတယ်။ចောင်းသားတပ်မတော်လို့ခေါ်တဲ့ ABSDF ရဲ့ခေါင်းဆောင်ကိုစံနီနဲ့ကိုကျော်ကိုရုခေါင်းဆောင်နဲ့ကိုယ်စားလှယ်အဖွဲ့ဟာမြန်မာငြိမ်းချမ်းရေးဖော်ဆောင်ရေးအဖွဲ့ကဗိုလ်မှူးကြီးကျော်စိုးဝင်းဒေါက်တာမင်းစောဦးဒေါက်တာစလိုင်းငွန်ကျုံးလျံဦးလာမောင်ရွှေတို့နဲ့တွေ့ဆုံခဲ့ပါတယ်။နိုင်ငံရေးဆွေးနွေးပွဲတွေဆက်လက်လှုပ်ဆောင်ဖို့နဲ့မပြည့်ပြတ်သေးတဲ့ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းစဉ်တွေမှာပါဝင်ညှိနှိုင်းမှုအတွက်ရန်ကုန်မြို့ကိုရောက်လာတာဖြစ်တဲ့အကြောင်းကိုကျော်ကိုကပြောဆိုခဲ့ပြီးဆွေးနွေးပွဲတွေမပြည့်ပြတ်သေးတဲ့အတွက်အသေးစိတ်ကိုပြောဆိုဖို့ညှင်းဆန်ခဲ့ပါတယ်။ ABS ရကတော့မြောက်ပိုင်းရောအနောက်ပိုင်းရောတောင်ပိုင်းရောတော့တစ်ဖွဲ့တယ်နော်။အခုကတော့ကျွန်တော်တို့အဖွဲ့ကြီးကိုစားပြုပြီးတော့ညှိနှိုင်းဆွေးနွေးဖို့တက်လာတာ။ဒီဘက်ကညှိနှိုင်းတဲ့ကိုယ်စားလှယ်အဖွဲ့နဲ့ကျွန်တော်တို့ working level တော့စားပြီးကျွန်တော်တို့အဓိကကတော့ဒီနိုင်ငံရေးဆွေးနွေးပွဲကြီးဆက်လုပ်နိုင်မှုအတွက်ဒီ ABSC ရဲ့ဘက်ကညှိနှိုင်းမှုတွေလည်းဖွင့်နေဒီ ABC ဘက်ကညှိနှိုင်းမှုတွေလည်းဖွင့်နေတယ်ဝတ်ကြည့်ရတယ်ဆိုတော့ပြေလို့ပြတယ်ဆိုတော့အဲ့ဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မပြည့်ပြတ်တဲ့အခါမှာပါမယ်ရှင်းနေတယ်ဆိုတာသူတို့ကတော့ဒီနိုင်ငံရေးမျိုးသားတက်တဲ့အချိန်ကြီးပေါ့ဒီအခြေခံအောက်မှာဒီကျွန်တော်တို့ဖွင့်နေတဲ့ process တွေကရှင်း